ဒီတစ်ပတ်အတွင်းမြန်မာနိုင်ငံဆိုင်ရာထူးခြားတဲ့သတင်းတချို့ကိုပြန်လည်ထုတ်လွှင့်ပေးရမယ်ဆိုရင်တော့1990မေလရွေးကောက်ပွဲအနိုင်ရပါတီကြီးဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အပါအဝင်ပါတီတချို့ကိုစစ်ဆိုးရရွေးကောက်ပွဲကော်မရှင်ကဖျက်သိမ်းလိုက်တဲ့သတင်းနဲ့စတင်ပါတယ်အခုလိုရွေးကောက်ပွဲကော်မရှင်ကပယ်ဖျက်လိုက်တာဟာတရားမဝင်ဘူးလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတုံ့ပြန်ထားပါတယ်ဒီသတင်းကိုဦးမောင်တူကပေးပို့ထားပါတယ်ရှင်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနာဖရွေးကောက်ပွဲကော်မရှင်ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုနိုင်ငံရေးပါတီအဖြစ်တရားမဝင်တော့ဘူးဆိုတဲ့ကြေညာချက်ထွက်ပေါ်လာပြီးပါတီပြောခွင့်ရသူဦးညံဝင်အခုလိုတုံ့ပြန်လိုက်တာပါအခုလိုပယ်ဖျက်ကြောင်အမိန့်ကြောင်တာကော်မရှင်မှာထုတ်ပိုင်ခွင့်မရှိဘူးကော်မရှင်ဥပဒေနိုင်ငံရေးပါတီများမှတ်ဖို့တင်ရင်ဥပဒေတွေမှာဒီကိစ္စနဲ့ပတ်သက်ပြီးတော့ကော်မရှင်ကိုအာဏာအနှင်တာခြင်းမရှိဘူးစက်တင်ဘာလ15ရက်နေ့ကဒုက္ခဥတင်ဦးရဲ့နေမှာစီဝေးပြုတ်လုပြီးအချက်၃ချက်ပါတဲ့သတင်းထုတ်ပြန်ချက်ပြုတ်လုခဲ့တာလည်းဖြစ်ပါတယ်။နံပါတ်၁အချက်အနေနဲ့ကအခုလက်ရှိကော်မရှင်ဥပဒေနိုင်ငံရေးပါတီများမှတ်ဖို့တင်ရင်ဥပဒေတွေအရနော်နိုင်ငံရေးပါတီဆိုတဲ့အဓိပ္ပာယ်ဖွင့်ဆိုချက်ပါတယ်။ပါတီဆိုတဲ့အဓိပ္ပာယ်ဖွင့်ဆိုချက်ပါတယ်။အဲ့ဒီအဓိပ္ပာယ်ဖွင့်ဆိုချက်များအရလက်ရှိကော်မရှင်ကသူ့ထံမှမှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီများအတွက်သာဖြစ်တယ်ဒါတစ်ချက်တတိယအချက်အနေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာဥပဒေအမှတ်4088နိုင်ငံရေးပါတီများမှတ်ဖို့တင်ဥပဒေအရမှတ်ဖို့တင်ထားတယ်အဖွဲ့ချုပ်အနေနဲ့အဲ့ဒီဥပဒေအရမှတ်ဖို့တင်ထားပြီးအဲ့ဒီဥပဒေအရပြည့်မှုတစုံတရာကျူးလွန်ခြင်းเนาะမရှိဘူးဆိုတဲ့အချက်ဒီ3ချက်ကိုသတင်းထုတ်ပြန်ခဲ့ပါတယ်ဒါကြောင့်လည်းပဲNLD ပါတီလုပ်ငန်းတွေကိုဆက်လက်ဆောင်ရွက်သွားမှာလို့ဆိုပါတယ်ကျွန်တော်တို့အဲ့ဒီလိုပယ်ဖြတ်တယ်ဆိုတဲ့ပြဿနာကကျွန်တော်တို့မတ်လ၈ရက်နေ့ကထုတ်တဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေမှာတည်းကကျွန်တော်တို့ပုံမှန်25အရာရပ်ပေါင်း60အတွင်းထပ်မံမှတ်ပုံမတင်ရင်နိုင်ငံရေးပါတီဖြစ်ပြက်ပြယ်ပြီးဖြစ်တယ်လို့အဲ့ဒါလို့ပြောတယ်အဲ့ဒီအချိန်တွေကအဲ့ဒီဥပဒေပါအချက်လက်ကိုကျွန်တော်တို့တရားစီရင်ဥပဒေကြောင့်လမ်းကြောင်းနဲ့ရင်ဆိုင်ဖြေရှင်းမှုစ조사ဆောင်ရွက်နေတယ်မပြည့်ပြတ်သေးဘူးအဲ့ဒါကြောင့်နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေရဒီကိစ္စဟာပြောထားပြီးဖြစ်ပါတယ်အခုထပ်မံထုတ်တဲ့ကြေညာချက်ကဘာမှအသစ်ထူးဆန်းတာမပါဘူးဥပဒေအချက်လက်ကိုတော့လွယ်မှားပြီးတော့ထုတ်ပြန်တဲ့ကြေညာချက်ဖြစ်တယ်လို့အဲ့ဒီလိုပဲ NLD ကခံယူထားတယ်။လာမယ့်စက်တင်ဘာလ29ရက်နေ့ဟာအဖွဲ့ချုပ်တီထောင်တဲ့22နှစ်ပတ်လည်ဖြစ်တာမို့ပါတီရဲ့မွေးနေ့ပွဲတွေကိုမြန်မာပြည်တော်ဟန်းနဲ့နိုင်ငံတကာရောက်အဖွဲ့ချုပ်ဝင်တွေကကျင်းပကြအောင်မှာဖြစ်တယ်လို့လည်းဦးညံဝင်းကပြောဆိုသွားခဲ့ပါတယ်ခင်ဗျာ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အပါအဝင်နိုင်ငံရေးပါတီ10ခုကိုဖျက်သိမ်းလိုက်တဲ့ပေါ်ကုလသမဂ္ဂထွေထွေတွင်းရေးမှူးချုပ်ဘန်ကီမွန်းကလည်းစိုးရိမ်မိတယ်လို့ထုတ်ဖော်ပြောဆိုထားပါတယ်ဒီသတင်းကိုဥက္ကဋ္ဌကပေးပို့ထားပါတယ်ရှင်ပါတီထက်မှတ်ပုံမတင်တော့တဲ့၅ပါတီနဲ့တက်မှတ်ထားတဲ့ကိုယ်စားလှယ်လောင်းဝင်ရောက်မရှင်ပြိုင်နိုင်တဲ့၅ပါတီကိုရွေးကောက်ပွဲကော်မရှင်ကနေဖျက်သိမ်းလိုက်တဲ့ပေါ်စိုးရိမ်မိတယ်လို့ကုလသမဂ္ဂတွင်းရေးမှူးချုပ်ဘန်ကီမွန်းရဲ့သဘောထားကိုသူ့ရဲ့ပြောရေးဆိုခွင့်ရှိသူမာတင်နီဆာကီကစက်တင်ဘာလ15ရက်နေ့ကလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားတာပါပြီးခဲ့တဲ့လကလည်းနိုင်ငံရေးအကျဉ်းသားတွေအားလုံးလှုပ်ပေးပြီးရွေးကောက်ပွဲမှာအားလုံးပါဝင်နိုင်မှုတိုက်တွန်းခဲ့ပါသေးတယ်ရွေးကောက်ပွဲလုပ်ငန်းစဉ်တွေမှာအားလုံးပါဝင်နိုင်မှုအခြေအနေတွေဖန်တီးပေးဖို့ကိုလည်းအခုတခါထပ်မံတိုက်တွန်းခဲ့ပါသေးတယ်မြမအရေးကိုကုလသမဂ္ဂအတွင်းရေးမှူးချုပ်ယုံကဆက်လက်ဆောင်ရွက်နေတော့မှာပဲလို့ပြောဆိုခဲ့ပြီးလာမယ့်စက်တင်ဘာ29ရက်နေ့ကျရင်တွင်ရေးမှုချုပ်ရဲ့မြန်မာမိတ်ဆွေနိုင်ငံများအဖွဲ့ဝင်ကြီးအဆင့်အစည်းအဝေးတစ်ခုကိုနယူးယောက်မြို့မှာကျင်းပနိုင်မှုမျှော်လင့်ထားတယ်ဆိုတာကိုလည်းပြောဆိုသွားပါတယ်မြန်မာအာဏာပိုင်အနေနဲ့ဆက်သွယ်လုံဆောင်ရတာခက်ခဲတဲ့အပေါ်စိတ်ပြတ်မိတယ်လို့လည်းတွင်ရေးမှုချုပ်ဘန်ကီမွန်းရဲ့ပြောဆိုချက်ကိုပြောရေးဆိုခွင့်ရှိသူမာတင်နီဆာကီကပြောဆိုသွားတာပါ
mapung tamam mending dore parti ngaku pide, tangguh aku dah yuka buat mah amat niya tonya kuzen une miazu naya gede muda demokrasi puaju, amat niya nasa tonya ne dudi miazu naya gede shen muda demokrasi puaju, amat tonya naya gede birangzu pau muda demokrasi puaju, amat niya naya gede shen bi kugan demokrat parti, wah muda pun muda tu ye parti dugu yuka buat komision asite malas liyan ni mah pepelai daba. ถ้าเปลี่ยนตั้งมาทาร์เรกูจะเล่าอุยวิญญาณมันเสียไปไหนเนี่ยมาปงเต็นทาร์เรปารีงากูเล่เปรียบเทียบไล่ดาเพื่อปาร์เรขมิ้นจะเป็นยามยามาริการอปิตุลโตกูซาปิวคอมตีเนี่ยอันเดียวตาดิโมกรีซีเผยโชคกาดาจับเพื่อโซยาเผยยันเท่าขันอาเปตัวเมสวีโรปิตุลโตกูซาปิวคอมตีเผยสีตีทางเชนสนันนิเปียเทียมขันนันเนี่ยมาส่วนในส่งเพื่อเขจาวาร์เร สติมาสเนียนี่ยันนี่ชาวนายากูนายที่จีนบาปิลูกเรียบิดูลูดอกกุซาบิวคอมดีเพื่อสิทธิทางเจนสันนิบีทีมแม่ขันนามาจับเป็นเงี้ยมีมาดิมูริสีอินอาสุมยากาส่วนในส่งเพื่อเขจาราพิบาร์เอ้ยจันโรอันนายากเร่เมื่อตอนมุกซีเผยจบเนี่ยที่บิดูลูดอกกุซาบิวคอมดีกามยาจับเป็นสัวตบอมิวสัวตียากูเพื่อสิเกมเอสุโรเชียนจันโรจับมาสีเร่ มองกุศลรายพิรามสุวรรณมานังงานนังงานนามยาอารมณ์ก็ตะเคียนเนี่ยเท่ากันเนี่ยสุเรศมิวดาติมุสีเผยชุดลุ่มยองเดมีจับันทานาคุยอาอุซีจิมบาเกราพิบีโรแต่ในดามยาอับปาวินจับันงานงี้ยองมีมาเอียนสุติดียาตาวินชิดุมยามีมาเยสเซวินซาดุมยานเนี่ยจับันงานงี้ยองคิดอะไรอยู่สินี่เรนทั้งคนชิวายองตัวนั้นยูสองตั้งอาร์บาพิเดเช่นทาวราลูกาวัดเดียวเขยจาวาร์เอ้ยปิจุลโตจันโรลูจินาปาปิจุลโตกุซาบิวคอมดีพิเกียเลสุเรมีกุนียามีหายปอบเอาลากีตั้งดูจีจ่า
ဒါကြောင့်မလို့လွတ်တော်အတိုင်းပဲဒီကိုစားပြုကော်မတီကလွတ်တော်ရဲ့လုပ်ငန်းစဉ်တွေအားလုံးလုံဆောင်သွားမှာဖြစ်တယ်ဆိုတဲ့ဟာနဲ့ကျွန်တော်တို့ဟာရှင်းလင်းလိုက်ခဲ့ရတယ်ပြည်သူ့လွတ်တော်ကိုစားပြုကော်မတီ CRPP ကို1990ရွေးကောက်ပွဲမှာ800ခန့်နှုန်းကျော်အနိုင်ရခဲ့တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့တိုင်းဒေသပါတီအချို့ကလွတ်တော်ခေါ်ယူနိုင်ဖို့ရည်ရွယ်ပြီး1998စက်တင်ဘာ16ရက်နေ့မှာဖွဲ့စည်းခဲ့တာ CRPP နဲ့ ANDY လွတ်တော်ဖွဲ့ချုပ်ရဲ့ဒီနေ့ရည်ရည်ချက်ခံရတဲ့လူကျွန်တော်တို့ဒီပြပအင်အားစုတွေကနေပြီးနီးပေါင်းဆုံးနဲ့ပေါင်းစုသွားပြီးကျွန်တော်ဒီနေ့တိုက်တော့မှာဒီမဆိုရင်အချိန်ရဲ့ကျေလုံးဝမမှားတဲ့အရာတစ်ခုလူလူရဲ့ကိုယ်စလဲတွေကလှုပ်တင်လှုပ်ထက်တဲ့အရာကိုလှုပ်တာကိုကျွန်တော်တို့လူလူကနေပြီးတော့ထောက်အစကနေထောက်ခံလို့မရအောင်ကြာဂျပန်မှာရောက်နေတယ်ခြားနိုင်ငံတကာမှာရောက်နေတယ်ကျွန်တော်တို့နိုင်ငံအင်အားစုတွေနိုင်ငံလှုပ်ရှားနေတယ်ဗမာပြည်သူပြည်သားတွေကကိုရောက်နေတဲ့နိုင်ငံမှာရှိတဲ့အစိုးရတွေနောက်ပြည်သူအဖွဲ့အစည်းတွေကျန်တဲ့နိုင်ငံတကာအဖွဲ့အစည်းတွေပုံကိုယ်တွေကျွန်တော်တို့ချင်းကပ်ပြီးတော့ဂျပန်ဆိုရလို့ဟာမျိုးစေမြိုင်ဆိုရလို့ထူထောင်လိုက်တယ်အဲ့ဒါအပေါ်မှာကျွန်တော်တို့နားလည်မှုရဖို့အတွက်ထောက်ခံမှုရဖို့ကျွန်တော်တို့စီရင်မှုလုပ်ပါဒါကဒီမှာ16ရက်နေ့မှာတက်တန်း7နှစ်ပြည့်ပြီပြည်သူ့လွတ်တော်ကိုစားပြုကော်မတီ CRPP အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့အတူနာဖဆစ်ဆိုရကပြုလုပ်မဲ့2010ရွေးကောက်ပွဲကိုသဘိမ့်မောက်ထားတာလည်းဖြစ်ပါတယ်ခင်ဗျာတပတ်တွင်ထူးခြားတဲ့သတင်းတွေထဲကနောက်သတင်းတစ်ပုဒ်ကတော့ပဲခူးမြို့ကပြစ်ခတ်မှုတပ်ဖြတ်မှုသတင်းပါပဲခူးမြို့မှာစစ်တပ်ကလူငယ်2ဦးကိုပြစ်တက်လိုက်တဲ့အမှုအပေါ်ဥပဒေကြောင့်အရဒေတံပေးရမယ့်အမှုဖြစ်တယ်လို့ပဲခူးမြို့နယ်လမ်းပြကျဲအဖွဲ့ကရှေ့နေဦးအေးမြင့်ကပြောပြထားပါတယ်အသေးစိတ်ကိုတော့ဦးအောင်စောထက်ကသတင်းပေးပို့မှာပါရှင်အခုလ၄ရက်နေ့ကခလာရ59မှာအရာရှိနယ်ပဲခူးမြို့ကလူငယ်2ဦးစကားများရန်ဖြစ်ရမှာစစ်တပ်ကပြစ်တက်တဲ့အတွက်တန်23နှစ်အရွယ်မောင်အောင်သူဟိန်းနဲ့အသက်19နှစ်အရွယ်မောင်စိုးပိုင်စောတို့တည်ဆုံခဲ့ရပါတယ်ဒီကျဲထဲမှာအပြစ်မဲ့ခဏရပါဟိုဘက်ထိတ်ကနှစ်ယောက်ကတော့ဟိုဘက်ကဝင်လာ။အဲ့ဒါတော့တမီးမသိ။နောက်အဲ့နှစ်ယောက်ထဲကတော့တယောက်ကပြစ်လာ။အဲ့ဒီတေဆုံမှုပေါ်ပဲခူးမြို့ရှိလမ်းပြကျဲအဖွဲ့မှလူခွင့်ရေးလှူရှားသူရှင်းနေကြီးဦးအေးမြင့်ကဥပဒေကြောင်အရပုံမှန်300နှစ်လူတက်မှုဖြစ်တယ်လို့ပြောပါတယ်။ရံပြစ်ပြီးနိုင်ကြနိုင်ကြောတနိုင်ကြောကြာပြီးမှတနတ်ယူတဲ့လာပြန်ပြစ်တတ်ခြင်းဒီလူတက်မှု300နှစ်တိုင်ရန်ရည်ရွယ်ချက်နဲ့လာတယ်ဆိုတာပေါ်လွင်တယ်အဲ့ဒီအမှုမျိုးကိုအရက်ဖက်ဥပဒေတွေအရစစ်ဆေးပြစ်ပေးရမှာဖြစ်ပေမဲ့1988ခုနှစ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်သားတွေကျူးလွန်တာကိုစစ်တပ်ကပဲအရေးယူခဲ့တာလို့သူကဆိုပါတယ်1988ခုနှစ်ရှေ့ပိုင်းကတော့ဒီလိုလူသားမှုကျူးလွန်ရင်စစ်တပ်ကအရက်ဖက်ကိုလွှဲပေးတယ်အရက်ဖက်မှာရှင်ရဆုံးဖြတ်ခွင့်ရ88ခုနှစ်နောက်ပိုင်းကျတော့စစ်သားတယောက်ဘာလို့လို့တတ်မတော်ရပဲစစ်ဆေးတယ်တေလာရှင်လာထောင်ကြလိုက်လာအရသာတိကြ
လုံးဝမရှိဘူးအခုလိုလိုရမျိုးကအစိုးရတရအစိုးရနိုင်ငံမှာမြင်းမဲ့စရိုက်ဖြစ်တယ်လို့ပြောသွားတာပါ၄ရက်၉လ2010နေ့ကပဲခူးမြို့ရဲ့တိုင်းမြို့တော်ကြီးအုတ်ချုံမှုအပြည့်အဝရှိစီမံကုတ်ကဲမှုအပြည့်အဝရှိအဲ့လိုမြို့တွေမှာစစ်သားတယောက်ကအရတားတယောက်ကိုတနတ်နဲ့ပြစ်တတ်ခြင်းသူမင်းမဲ့စရိုက်ဆန်လွန်းတယ်ဥပဒေကြောင့်အရထက်ထက်တနံအပြစ်ပေးသင့်ပြီးရပ်ဘက်ခုံရုံးတွေကိုလွှဲပေးရမှာဖြစ်တယ်လို့ရှင်းပြပါတယ်ဒီကောင်မှာဒီလိုတနတ်နဲ့ပြစ်တတ်သွားတာကထိုက်ထိုက်ထိုင်တာအပြစ်ပေးရနောက်လာနောက်သားတွေမလုရဲအောင်လဲအပြစ်ပေးရစစ်ဥပဒေအရအခုစစ်ဖက်ဆိုင်ရာဥပဒေအရဒီလိုပြစ်မှုကြီးခုနှစ်ခုထဲမှာပါတဲ့အမှုကိုအရလွှဲပေးရတာထုံးစံအခုလိုလူသတ်မှုမျိုးကိုအရဘက်ဥပဒေအရဆေးရမှာဖြစ်တဲ့အပြင်ဥပဒေကြောင့်အရတည်တံပေးရမယ့်အမှုမျိုးဖြစ်တယ်လို့ပြောသွားကြောင်းပါခင်ဗျာပြစ်မှုဆိုင်ရာဥပဒေပုံမှသောကနှစ်လိုအမှုမျိုးကသူ့ကိုအရဘက်ဆိုင်ရာလွှဲပေးရတယ်အရဘက်ကဆက်ရတယ်ပြည်သူလူထုသိရဒီအမှုမှာဥပဒေကြောင်းရထိုက်ထိုက်တန်တန်အပြစ်ပေးသင့်တယ်သောကနှစ်ကကြီးတနတ်နဲ့ပြစ်တတ်ဖို့ရည်ရွယ်ချက်နဲ့တနတ်ပြန်ယူပြီးလာတဲ့အတွက်တည်တံပေးရမယ်အမှုမျိုးဖြစ်တဲ့တမတော်ကဘလူစစ်ခုံရုံးကဆုံးပြလိုက်တယ်ဆိုတာကျွန်တော်တို့ကစောင့်ကြည့်ရမယ်အခြေအနေဖြစ်သွားပြီနောက်ဆုံးအနေနဲ့ရွေးကောက်ပွဲဆိုင်ရာသတင်းတွေထဲကထူးခြားတဲ့သတင်းတစ်ပုဒ်ကိုတင်ပြပေးရမယ်ဆိုရင်တော့ဒီမိုကရက်တစ်ပါတီမြန်မာနဲ့သတိပုဂ္ဂလအမတ်လောင်း၈ဦးတို့ပူးပေါင်းတဲ့ဒီသတင်းစာရှင်းလင်းပွဲကိုအခုလ17ရက်နေ့ကရန်ကုန်မြို့တကုံတာဝါမှာကျင်းပသွားခဲ့ပါတယ်။ဦးလင်းထအောင်ကသတင်းပေးပို့မှာပါရှင်။2020ရွေးကောက်ပွဲဝင်ရောက်ရှင်ပြန်ရမှာပုံမအင်အားရှိစေဖို့ရည်ရွယ်ပြီးပူးပေါင်းဆောင်ရွက်တဲ့သတင်းစာရှင်းလင်းပွဲကိုရန်ကုန်တိုင်းမဟမ်းမြို့နယ်ရွှေကုန်းတိုင်းလမ်းကတကုံတောင်မှာကျင်းပပြုလုပ်ခဲ့တာပါသတင်းစာရှင်းလင်းပွဲမှာတတိပုဂ္ဂလကိုယ်စားလှယ်လောင်းတွေကဝင်ရောက်ရှင်ပြန်မြတ်လွတ်တော်အမျိုးသားနဲ့မဲဆန္ဒနယ်မြေတွေကိုမိတ်ဆက်ပြောကြားခဲ့ကြပါတယ်ကျွန်တော်ကတတိပုဂ္ဂလကိုယ်စားလှယ်မျိုးသားလွတ်တော်မှာပါဝင်ရှင်ပြန်မြတ်အစံလို့ဖြစ်ပါအဲဒီနောက်ဒီမိုကရက်တစ်ပါတီညမာမခေါင်းဆောင်တွေနဲ့တတိပုဂ္ဂလကိုယ်စားလှယ်လောင်းတွေရဲ့သဘောတူညီချက်တွေကိုဖတ်ကြားခဲ့ပါတယ်။ဒါမျိုးရောပဲလေအချင်းချင်းညီလိုက်ခံနေ၍လုံဆောင်ကြပြီဟုသဘောတူကြတယ်။ဒီကောက်ပဲပြီးဆုံးသွားသည့်ကာလတွေနဲ့သူတွဲဆောင်ရွက်ကြပြီဟုသဘောတူကြသည်။ဒီမိုကရက်တစ်ပါတီညမာနဲ့ပူးပေါင်းဆောင်ရွက်ဖို့သဘောတူညီချက်တွေကိုအမျိုးသားလွတ်တော်မှဝင်ရောက်ရှင်ပြိုင်မဲ့ဦးစန်းမြင့်ဦးကျော်ကျော်မင်းပြည်သူ့လွှတ်တော်မှဝင်ရောက်ရှင်ပြိုင်မဲ့ဒေါက်တာဖုံးဝင်းဒေါ်ယူစာမော်ထွန်းဦးတင်ဆန်းဦးဝင်းထိန်ဦးဦးသိန်းဟန်နဲ့ဦးဝင်းနိုင်တို့ကနေ့လယ်နှစ်နာရီမှလက်မှတ်ရေးထိုးခဲ့ကြပါတယ်။ဟုတ်ကဲ့ဒါဦးသူဝင်းတွင်ရင်မှုတို့ဒေါ်တန်းတန်းလူအမျိုးသားလွှတ်တော်မဲဆန္ဒနယ်မြေအမှတ်၁မှဝင်ရောက်ရှင်ပြိုင်မဲ့တတိပုဂ္ဂလကိုယ်စားလှယ်ဦးကျော်ကျော်မင်းကဒီမိုကရက်တစ်ပါတီညမာနဲ့ပူးပေါင်းဆောင်ရွက်ရတဲ့အကြောင်းရင်းကိုလည်းပြောပြခဲ့ပါတယ်။ဒီတော့ကိုယ်ဒီနေ့ဒီကားတဲ့ခါမှာအကြောင်းလေးပြောဆက်လို့ရတယ်။ဆက်လို့ရတဲ့ခါမှာသူ့ရဲ့အခြေခံကိုရခြင်းကိုရခြင်းကိုရခြင်းနောက်သူ့ရဲ့ဒီတော်ထားတဲ့စင်ကကိုရပြောထားခြင်းအဲ့ဒါကိုချပြီးတော့ဝင်နိုင်စွရရတယ်။အဲ့ဒီခါမှာရရက်ပြည့်ရဲ့အတွက်သူနေခဲ့တော့ဖွင့်ပြီးရတယ်။အဲ့ဒီကနေကြည့်တဲ့အခါစောင်းသောင်းကိုလည်းရချက်တယ်ကျိုးတပိပုဂ္ဂလာတွေနဲ့ကိုလက်ရှိဆက်သွယ်နေတာရှိတယ်။ရရက်တွေတူလို့ရှိရင်တော့ဒီနေ့တခုနေနဲ့ဖွင့်ပြီးနေတာတင်ပါတယ်။အဲ့ဒါဆိုဒီလိုစီအားဟာအင်းဟာခံပါလေ။ဒါချို့ပါတီကြတော့ရှင်သက်လို့ပြောထားတဲ့ပါတီကြီးရှိတယ်။အဲ့ဒီပါတီလေးကြသူကဘာလဲ။တရင်းစာရှင်းလင်းပွဲပြီးဒီမိုကရက်တစ်ပါတီညမာနဲ့တတိပုဂ္ဂလကိုယ်စားလှယ်လောင်းတွေကတရင်းမီဒီယာတွေရဲ့မေးမြန်းချက်တွေကိုပြန်လည်ဖြေကြားပေးခဲ့ပါတယ်ခင်ဗျာ။